1969ခုနှစ်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာ18နိုင်ငံတော်တရားရုံးချုပ်တရားမအထွေထွေမှုတရားသူကြီးချုပ်ဒေါက်တာမောင်မောင်နှင့်တရားသူကြီးဦးထွန်းတင်တို့ရှေ့တွင်ဒေါ်စောလိုင်းလျှောက်ထားသူနှင့်ဦးသိမ်းမောင်ပါနှင့်လျှောက်ထားခံရသူများဤစီရင်ထုံးအော်ဒီယိုပုဒ်ကိုထက်တန်းရှေ့နေဦးအောင်ခိုင်ဦးထက်တန်းရှေ့နေဒေါ်ပြည့်ပြည့်ဖြိုးနှင့်တရားလွှတ်တော်ရှေ့နေဦးထိန်လင်းဦးမိသားစုကစီစဉ်သည်အမှုခေါ်စာချုပ်တော်အမိန့်ထုတ်ဆင့်ပေးရန်လျှောက်ထားခြင်းမြို့ပြဆိုင်ရာငှားရမ်းကကြီးကျယ်ရေးဥပဒေပုံမှန်73/1အရာအိမ်ငှားအဖြစ်အတိမှတ်ပြုရန်လျှောက်ထားခြင်းမြို့ပြဆိုင်ရာငှားရမ်းကကြီးကျယ်ရေးဝန်ကမြို့ပြဆိုင်ရာကြီးကျယ်ရေးဥပဒေပုံမှန် 21/4 အရာအမိန့်တစ်ရက်ထုတ်ပေးလိုက်ခြင်း၎င်းအမိန့်မှာအခွင့်အာဏာမရှိဘဲအရေးယူခဲ့ခြင်းဖြစ်မဖြစ်ဆုံးဖြတ်ချက်အခင်ဖြစ်သည့်အိမ်ကန်းကိုပထမလျှောက်ခံရသူသည်1965ခုနှစ်ဧပြီလ17ရက်နေ့တွင်မှဝင်ရောက်ငှားရမ်းနေထိုင်ကြောင်းတွေးရှိရသဖြင့်ထိုသို့ဝင်ရောက်နေထိုင်ခြင်းမှာငှားရမ်းကကြီးကျယ်ရေးဥပဒေပုံမှန် 21/4 တွင်ပြဋ္ဌာန်းထားသည့် 1950 ပြည့်နှစ်အောက်တိုဘာလ21ရက်နေ့နောက်ပိုင်းဖြစ်သောကြောင့်၎င်းပုံမှန်အရထိုနေ့နောက်ပိုင်းတွင်ဥပဇာတစ်ခုမှအိမ်ငှားထွက်ခွာသွားခြင်းရှိကကြီးကျယ်ရေးဝန်၏ခွင့်ပြုချက်မရဘဲအိမ်ရှင်ကအိမ်ငှားတစ်ဦးကိုထပ်မံငှားရနေထိုင်ခွင့်မပေးနိုင်ထိုဥပစာမှာလစ်လက်ကြောင်းကြီးကျယ်ရေးဝန်ထံအကြောင်းကြားပြီး၎င်း၏ခွင့်ပြုချက်ရမှသာအိမ်ငှားသည့်တဦးအားနေထိုင်ခွင့်ပေးနိုင်လေသည်တို့ရာတွင်အချင်းဖြစ်ခံအားပထမလျှောက်ထားသူတို့ငှားရန်ခွင့်ပြုရန်လျှောက်သူအိမ်ရှင်ကပုံမှန်21အရငှားရန်ကကြီးကျယ်ရေးဝန်ထံအကြောင်းကြားခဲ့ခြင်းမရှိသောကြောင့်ငှားရမ်းကကြီးကျယ်ရေးဥပဒေအရပထမလျှောက်ထားခံရသူမှာအခင်းဖြစ်သည့်အိမ်ခန်းအတွက်အိမ်ငှားတဦးအနေသို့ရောက်ရှိခဲ့သည်ဟုယူဆရန်ခဲရင်နေသည်ထို့ကြောင့်ပထမလျှောက်ထားခံရသူကငှားရမ်းကကြီးကျယ်ရေးဝန်ထံတွင်1969ခုနှစ်ဇူလိုင်လ25ရက်နေ့ကတင်သွင်းသည့်လျှောက်လွှာကိုငှားရမ်းကကြီးကျယ်ရေးဝန်ကအချင်းဖြစ်သည့်အိမ်ခန်းနှင့်ပတ်သက်၍ပုံမှန်21အပိုက်4အရအရေးယူခဲ့ခြင်းမှာမိမိတွင်အခွင့်အာဏာမရှိဘဲအရေးယူခဲ့ခြင်းဖြစ်သည်ဟု၎င်းထိုအခွင့်အာဏာကိုကျူးကျော်ဆောင်ရွက်ပါသည်ဟု၎င်းမည်သူမျှမဆိုနိုင်ပေဒေါ်မမလေးနှင့်ဦးညွတ်ပါ3ဦးလှပါ3 1966ခုနှစ်မြန်မာပြည်စီရင်တုံးစာမျက်နှာ1395ဘာဘူးရက်ဒက်စ်နှင့်ရွှေဘိုမြို့အိမ်ငှားရမ်းကကြီးကျယ်ရေးဝန်1953ခုနှစ်မြန်မာပြည်စီရင်တုံးစာမျက်နှာ105ခြားနာပြသည်လျှောက်ထားသူအတွက်ဦးမြင့်တင်လျှောက်ထားခံရသူ1ကိုတိုင်လျှောက်ထားခံရသူ2အစိုးရတရားရုံးချုပ်ရှေ့နေကြီးဒေါ်မြတ်တန်းနုတရားသူကြီးဦးထွန်းတင်လျှောက်ထားသူဒေါ်စောလိုင်ကပထမလျှောက်ထားခံရသူဦးသိမ်းမောင်မှာ၎င်းပိုင်ဆိုင်သည့်ရန်ကုန်မြို့ဘိုးလိန်လန်းအမှတ်365အိမ်အောက်ထက်ဤအိမ်ငှားဖြစ်သည်ဟုဆိုသည်ထိုအိမ်အောက်ထက်နှင့်မော်တော်ကားယုံကိုတလားလျက်အခငွေ180ကျပ်နှင့်1965ခုနှစ်ဧပြီလ17ရက်နေ့မှစ၍ငှားရမ်းခဲ့သည်ဆိုသည်1969ခုနှစ်ခန့်တွင်လျှောက်ထားသူအိမ်ရှင်နှင့်လျှောက်ထားခံရသူဦးသိမ်းမောင်တို့သည်အနှဲ့ငယ်ပฏิပက္ခဖြစ်ကြရာမှလျှောက်ထားသူအိမ်ရှင်ကလျှောက်ထားခံရသူဦးသိမ်းမောင်အား၎င်းအိမ်ခန်းမှဖယ်ရှားပေးရန်နိုတစ်စာပေးသည်ဆိုသည်ထို့အတွက်ပထမလျှောက်ထားခံရသူဦးသိမ်းမောင်က1969ခုနှစ်ဇူလိုင်လ25ရက်နေ့တွင်ရန်ကုန်မြို့ငှားရမ်းကကြီးကျယ်ရေးဝန်ထမ်း၎င်းအားအခင်းဖြစ်သည့်အိမ်ခန်း၏အိမ်ငှားအဖြစ်မြို့ပြဆိုင်ရာငှားရမ်းကကြီးကျယ်ရေးဥပဒေပုံမှန် 73/1 အရာအတိမှတ်ပြု၍အမိန့်ထုတ်ပေးရန်လျှောက်ထားသည်ကိုမြို့ပြဆိုင်ရာငှားရမ်းကကြီးကျယ်ရေးဝန်က၎င်း၏ယုံအမှုအမှတ် C132မြင်းဆောင်68တွင်စုံစမ်းမှုပြုလုပ်ပြီး1969ခုနှစ်ဒီဇင်ဘာလ5ရက်နေ့စွဲပါအမိန့်ရပထမလျှောက်ထားခံရသူဦးသိမ်းမောင်လျှောက်ထားသည့်အတိုင်းခွင့်ပြု၍လျှောက်ထားသူအိမ်ရှင်ဒေါ်စောလိုင်ထံသို့ဦးသိမ်းမောင်အားအခင်းဖြစ်သည့်အိမ်ကန်းကိုချထားရန်မြို့ပြဆိုင်ရာငှားရမ်းကကြီးကျယ်ရေးဥပဒေပုံမှန်21/4အရအမိန့်တစ်ရက်ထုတ်ပေးလိုက်လေသည်ထို့သို့ငှားရမ်းကကြီးကျယ်ရေးဝန်ကပထမလျှောက်ထားခံရသူဦးသိမ်းမောင်မှာအိမ်ငှားတဦးဖြစ်ပါလျက်ငှားရမ်းကကြီးကျယ်ရေးဥပဒေပုံမှန်73/1အရထပ်မံပြီးအိမ်ငှားတဦးဖြစ်သည်ဟုငှားရမ်းကကြီးကျယ်ရေးဝန်ကအတိမှတ်ပြုပြီးပုံမှန်24/1အရာအမိန့်တရထုတ်ပေးခြင်းမှာငှားရမ်းကကြီးကျယ်ရေးအဥပဒေနှင့်ဆန့်ကျင်နေသဖြင့်ငှားရမ်းကကြီးကျယ်ရေးဝန်သည်မိမိတွင်အခွင့်အာဏာကိုလွန်၍ဆုံးဖြတ်ထားခြင်းဖြစ်သည်ဟုသာယူဆရန်ရှိသဖြင့်ဤယုံမှအမှုခေါ်စာချုပ်တော်အမိန့်ဖြင့်ပယ်ဖျက်ပေးရန်လျှောက်ထားသူကလျှောက်ထားခဲ့ခြင်းဖြစ်သည်အထက်ပါလျှောက်လွှာနှင့်ပတ်သက်၍လျှောက်ထားသူဘက်မှလက်ပါဆောင်ရွက်သည့်ရှေ့နေကြီးက
ပထမလျှောက်ထားခံရသူဦးသိန်းမောင်မှာအခင်းဖြစ်သည့်အိမ်ခန်း၏အင်္ဂါတဦးဖြစ်ကြောင်းမိမိ၏အမှုတွေကဝန်ခံလေသည်ထို့အတွက်မှားရန်ကကြီးကြပ်ရေးဝန်သည်အခင်းဖြစ်သည့်အိမ်ခန်း၏အင်္ဂါတဦးဖြစ်နေသူအားထပ်မံ၍မြို့ပြဆိုင်ရာမှားရန်ကကြီးကြပ်ရေးဥပဒေပုံမှ 73-1 အရာအိမ်ခန်းအဖြစ်အတိမတ်ပြုရန်အခွင့်အရေးမရှိတော့ကြောင်းကိုဒေါ်မမ၄နှင့်ဦးညွန့်ပါ၃ဦးလှပါ၃အမှုစီရင်ထုံးနှင့်ဘာဘူရက်ဒက်စ်နှင့်ရှေဘူမြို့အိမ်ငါကကြီးကြပ်ရေးဝန်အမှုစီရင်ထုံးများပါပြဆိုချက်ကိုကိုးကားလျှောက်ထားလေသည်တို့ရတွင်၎င်းစီရင်ထုံးများပါចောင်းချင်းရများသည်ယခုမှ၏ចောင်းချင်းရများနှင့်တူညီခြင်းမရှိပါဟုဒုတိယလျှောက်ထားခံရသူမြို့ပြဆိုင်ရာငှားရန်ကကြီးကြပ်ရေးဝန်အတွက်လိုက်ပါဆောင်ရွက်သည့်အစိုးရရှိနေကြီးဒေါ်မြတ်တန်းနုကတင်ပြလေသည်အဘယ်ကြောင့်ဆိုသောအခင်းဖြစ်သည့်အိမ်ခန်းကိုပထမလျှောက်ထားခံရသူဦးသိန်းမောင်သည်1965ခုနှစ်ဧပြီလ17ရက်နေ့တွင်မှဝင်ရောက်ငှားရမ်းနေထိုင်ကြောင်းတွေ့ရှိရသဖြင့်ထို့သို့ဝင်ရောက်နေထိုင်ခြင်းမှာငှားရမ်းကကြီးကြပ်ရေးဥပဒေပုံမှန်21အပိုက်၄တွင်ပြဆိုထားသည့်1950ပြည့်နှစ်အောက်တိုဘာလ21ရက်နေ့နောက်ပိုင်းဖြစ်သောကြောင့်၎င်းပုံမှန်အရထိုနေ့နောက်ပိုင်းတွင်ဥပဇာတစ်ခုမှအိမ်ငှားထွက်ခွာသွားခြင်းရှိကကြီးကြပ်ရေးဝန်၏ခွင့်ပြုချက်မရဘဲအိမ်ရှင်ကအိမ်ငှားတဦးကိုထပ်မံငှားရမ်းနေထိုင်ခွင့်မပေးနိုင်ထို့ဥပဇာမှလစ်လက်ကြောင်းကြီးကြပ်ရေးဝန်ထံအကြောင်းကြားပြီး၎င်း၏ခွင့်ပြုချက်ရမှသာအိမ်ငှားသည့်တဦးအားနေထိုင်ခွင့်ပေးနိုင်လေသည်ထို့ကြောင့်အစိုးရရှိနေကြီးဒေါ်မြတ်တန်းနုကအခင်းဖြစ်သည့်အိမ်ခန်းဥပဇာမှ1965ခုနှစ်ဧပြီလ17ရက်နေ့၌အိမ်ငှားမရှိကြောင်းထင်ရှားနေသဖြင့်ထိုအခန်းတွင်ပထမလျှောက်ထားခံရသူဦးသိန်းမောင်အားအိမ်ငှားအဖြစ်ထားရှိနိုင်ရန်အိမ်ရှင်ဖြစ်သူလျှောက်ထားသူကငှားရမ်းကကြီးကြပ်ရေးဝန်၏သဘောတူညီခွင့်ပြုချက်ကိုဥပဒေအရရယူရန်လိုအပ်လေသည်ထို့ကြောင့်ပထမလျှောက်ထားခံရသူဦးသိန်းမောင်ကငှားရမ်းကကြီးကြပ်ရေးဝန်ထံတွင်1969ခုဇူလိုင်လ25ရက်နေ့ကတင်သွင်းသည့်လျှောက်လွှာကိုငှားရမ်းကကြီးကြပ်ရေးဝန်ကအချင်းဖြစ်သည့်အိမ်ခန်းနှင့်ပတ်သက်၍ပုံမှန်21အပိုက်၄ရအရေးယူခဲ့ခြင်းမှာမိမိတွင်အခွင့်အာဏာမရှိဘဲအရေးယူခဲ့ခြင်းဖြစ်သည်ဟုမိသူများမဆိုနိုင်ပြီတပံအစိုးရရှိနေကြီးဒေါ်မြတ်တန်းနုကလျှောက်ထားခံရသူဦးသိန်းမောင်မှာအခင်းဖြစ်ဥပဇာ၌1959ခုနှစ်အောက်တိုဘာလ21ရက်နေ့လောက်တွင်မှအိမ်ရှင်လျှောက်ထားသူဒေါ်စောလိုင်၏ခွင့်ပြုချက်အရဝင်ရောက်နေထိုင်ခဲ့တော်လဲထို့သို့အခင်းဖြစ်အခန်းအားဦးသိန်းမောင်တို့ငှားရမ်းခွင့်ပြုရန်အိမ်ရှင်ဒေါ်စောလိုင်ကပုံမှန်21ရက်ငှားရမ်းကကြီးကြပ်ရေးဝန်ထမ်းအကြောင်းကြားခဲ့ခြင်းမရှိသောကြောင့်ငှားရမ်းကကြီးကြပ်ရေးဥပဒေအရပထမလျှောက်ထားခံရသူဦးသိန်းမောင်မှအခင်းဖြစ်သည့်အိမ်ခန်းအတွက်အိမ်ငှားတဦးအနေသို့ရောက်ရှိခဲ့သည်ဟုယူဆရန်ခဲရင်းလေသည်အထက်ပါအစိုးရရှိနေကြီးဒေါ်မြတ်တန်းနုတင်ပြချက်နှင့်ပတ်သက်၍သက်ဆိုင်သည့်ငှားရမ်းကကြီးကြပ်ရေးဝန်၏အမှုတွဲကိုလေ့လာသည့်အခါငှားရမ်းကကြီးကြပ်ရေးဝန်ကဦးသိန်းမောင်၏1969ခုဇူလိုင်လ25ရက်နေ့ကလျှောက်ထားသည့်လျှောက်လွှာကိုငှားရမ်းကကြီးကြပ်ရေးဥပဒေပုံမှန်21အပိုက်၄အရအခြေပြုစဉ်းစားပြီးအမိန့်ချမှတ်ထားကြောင်းတွေးရှိရသဖြင့်ဆိုရရှိနေကြီးဒေါ်မြတ်တန်းနုတင်ပြသည့်အတိုင်းငှားရမ်းကကြီးကြပ်ရေးဝန်ကအရေးယူဆောင်ရွက်ခဲ့ခြင်းမှာမိမိအခွင့်အာဏာမရှိဘဲဆောင်ရွက်ခဲ့သည်ဟု၎င်းထိုအခွင့်အာဏာကိုကျူးကျော်ဆောင်ရွက်ပါသည်ဟု၎င်းထိုလျှောက်လွှာနှင့်ပတ်သက်၍1969ခုဒီဇင်ဘာလ9ရက်နေ့ကချမှတ်သည့်အမိန့်မှာအပေါ်ယံကျော်ကြည်ယုံနှင့်မှားယွင်းနေသည့်အမိန့်တစ်ရပ်ဖြစ်သည်ဟု၎င်းကျွန်ုပ်တို့မိသူများယူဆရန်အကြောင်းရှိသည်ဟုမတွေးရှိရသဖြင့်ထိုအမိန့်မျိုးကိုဤယုံမှအမှုခေါ်စာကြုံတော်အမိန့်ဖြင့်ဝင်ရောက်ဆက်ဖက်ရန်အခွင့်မရှိပေဖော်ပြပါအကြောင်းများကြောင့်ယခုလျှောက်လွှာကိုခွင့်ပြုရန်အကြောင်းမရှိသဖြင့်ပတ်လည်လိုက်သည်အမှုတွေများတို့သည်မိမိတို့၏တရားစီရင်ကိုမိမိတို့အသီးသီးကြားခံကြရမည်